အလွတ်ကျက်ခိုင်းတာမှန်လားပေါ့ရေကူးနီးစာအုပ်ကိုအလွတ်ကျက်ထားတဲ့သူကရေထဲဆင်းတာနဲ့ရေမကူးတတ်ပါဘူးစပိန်စီနီးကိုစာအုပ်တအုပ်လုံးအလွတ်ရနေပြန်ရင်လဲစပိန်ပေါ်မတက်ဘူးသေးရင်ဒါမစီးတတ်သေးဘူးပေါ့ဟင်းချက်နီးကိုအလွတ်ကျက်ထားယုံနဲ့စားကောင်းတဲ့ဟင်းတစ်ခွက်မချက်တတ်သေးပါဘူးပညာရေးကလည်းဒီလိုပါပဲကလေးတွေရဲ့ပညာသင်ကြားရတဲ့အဓိကရည်ရွယ်ချက်ကအစာအုပ်ထဲမှာသင်ယူထားတဲ့အချက်အလက်တွေကိုအသိပညာအဖြစ်ပြောင်းပြီးတော့လက်တွေ့ဘဝမှာမှန်ကန်စွာအသုံးချနိုင်ဖို့ဖြစ်ပါတယ်။ဒါကြောင့်မို့သင်ခန်းစာတိုင်းကိုအလွတ်ကျက်ခိုင်းတာဟာထိရောက်တဲ့သင်ကြားနည်းမဟုတ်ပါဘူး။ဒါပေမဲ့အလွတ်ကျက်မှတ်တဲ့အခြေခံဖော်မြူလာတွေကျွန်တော်သင်ချာအမြောက်ဇယားတွေအဓိပ္ပာယ်ဖွင့်ဆိုချက်တွေစီးမြင်သင်္ကေတတွေဘာသာစကားတွေဝေါ်ဟာရတွေဒါတွေကတော့ပြန်လည်အသုံးချနိုင်ဖို့မှတ်မိထားတဲ့အခြေခံအသိပညာတွေဖြစ်ပါတယ်အလို့မကျက်ပဲလက်တွေ့သင်ယူတဲ့အရာတွေကတော့ပြဿနာဖြေရှင်းနည်းတွေနောက်သိပ္ပံစမ်းသပ်မှုတွေစကားပြောဆက်သွယ်ရေးတွေကွန်ပျူတာအသုံးပြုတာတွေပကြီးဂီတအားကစားအခြားကျွမ်းကျင်မှုတွေဒီလိုကျွမ်းကျင်မှုတွေကတော့ကျွန်တော်တို့စာနဲ့အလို့ကျက်ယုံနဲ့မတက်မြောက်နိုင်ပါဘူးအချိန်ချင်းလေ့ကျင့်ပြီးမှလက်တွေ့လှုပ်ဆောင်မှသာကျွမ်းကျင်လာမှာဖြစ်တယ်။ထိရောက်တဲ့ပညာရေးဆိုတာမှတ်ရမယ့်အရာတွေကိုမှတ်ရမယ်။နားလည်ရမယ့်အရာတွေကိုနားလည်ရမယ်။အဲ့ဒါကလုံးတက်ရမယ့်အရာတွေကိုလည်းလက်တွေ့လေ့ကျင့်စေခြင်းဖြစ်ပါတယ်။ဒါကြောင့်မို့ကျောင်းသားတယောက်ရဲ့တက်မြောက်မှုကိုအလွတ်ကျက်နိုင်စွမ်းနဲ့တိုင်းတာတာမျိုးမလုပ်သင့်ပါဘူး။သင်ယူထားတဲ့အသိပညာကိုလက်တွေ့ဘဝမှာအသုံးချနိုင်စွမ်းနဲ့တိုင်းတာသင့်ပါတယ်။သင်ယူထားတဲ့အသိပညာကိုလက်တွေ့ဘဝမှာအသုံးချနိုင်စွမ်းနေတော့ကအစုအဖွဲ့နဲ့လှုပ်ဆောင်နိုင်မှုတွေအများကျိုးကိုရွေးချယ်ရှေ့ရှုနိုင်ပြီးတော့ကိုချင်းစာတရားတွေလူချင်းစာနာထောက်ထားတတ်တဲ့ကလေးတစ်ယောက်အဖြစ်လူကြီးတစ်ယောက်အဖြစ်လူလားမြောက်နိုင်အောင်သင်ပေးနိုင်မှဒါပညာရေးရဲ့အနှစ်သာရဖြစ်ပါတယ်